제주로심 에가 마하파니타 모고스야로 페야지 아마라푸라뮤 민글라 예이타 다마용지 보드윈 12예 10라 62쿠 2나이 호짜 소마로무아토 우첼라 도타운두 이 따신뷰 알루로 민글라 예제차 테야로 ဒီနေ့လည်းရှင်မွေးပြည်သူ့ဖုံညမနေ့ဘုရားကြတော့ဝိဇ္ဇန်တာဗနာမစေနာသရာပညာရိယာတို့ကြောင့်အန္တရကတ်သိင်္ဂေကတ်သိင်္ဂေမြတ်ကတ်သိင်္ဂေဝရကတ်သိင်္ဂေမှာကင်းရင်ကပြမြောက်ကြဂုံဒီသာလင်းရှိ၍မိမိတို့လို့ရှိရသံဃာတော်မအုံးမသေးမြင်နေတော်နေပန်တို့မရောက်ရောက်အောင်ကြိုးစားနိုင်ကြသည်ဖြစ်စေ ဆိုလို့ရှိရင်လည်းဘောရကတဲ့တက်ကြပဲလို့အောင်းမရဘူး။ဘ
ولكن يجب ان يكون هناك
ဆွဲထုတ်ကြတယ်နှမျိုးပထမဘုံကနေရတာဝေဒနာရဲ့တမျိုးဘုံကနေရတာဥဒ္ဓမ္မကဒီနေ့ခုံနေနေတဲ့ရတယ်နေလားရတယ်ဆွဲထုတ်ကြတယ်အတုံးကြတာဆွဲထုတ်တော့ညမပါဘဲနဲ့ဆွဲထုတ်တာကတမျိုးအတုံးဖုံးပြနိုင်တဲ့ဆွဲထုတ်လို့ရတာကတမျိုးဆိုတော့မျက်စိမမြင်တဲ့လူဆွဲထုတ်တာကတမျိုးကိုပြ
مجھے من دل سے تو یار بیچ گیا تمے سے رو ابو کیا ہو رہا بھی نہیں ہے نہیں رہا ہے رما نہ میو رو ہاتھ سے جو کام ہے وہ نہ مامے مامے رے کون گا وہ مامے رے سے سے کہ میں لوگوں نے بھی نہ بھی لے جن لو میرے کا سے تو بھی رہا لا سو رہے تھے جانے سے بولے تھے جانے سے تو مکو جان گیا ဒီမှာလည်းလောင်ရက်ကိုရရရမှာလည်းလူကနေနေမှာဒီကနေကြီးနဲ့ဒီရှိတယ်မလောင်မဟုတ်လည်းလောင်မှာဒါပေမဲ့မိတူးတော့ဒီညားတော့ဆက်ထုတ်ပြောင်းရရမှာဆက်လောင်တဲ့ဥစ္စာမျိုးဆက်ထုတ်များတယ်လက်ရှိမှာမြင်တဲ့ဆက်ထုတ်တဲ့ဒီရှိတယ်ဆိုကြဒါလည်းမိတဲ့ဆက်ထုတ်လို့ရတော့ရလိုက်ပါရမှာမိဆက်လောင်တော့မကောင်းဘူးဟုတ်လားရမေတော်ကလည်းတော့တောင်းတဲ့ဘုံကကြီးတော့က ဆောဘဂါဒီကလည်းဆိုလို့ရှိရင်ကျင်းတဲ့ဘုရားမြတ်နိုင်တဲ့ဒီရှိကိုဆက်ထုတ်မှရှိတော့မိဂံကိုပါခြင်းရောက်ကြောင့်ဒီရှိကိုဆက်ထုတ်ပါမယ်ဆိုပြီးမေမတေမြင့်နဲ့မိဂံရောက်ကြောင့်မိဂံနဲ့ကဆက်ထုတ်ပါမယ်ဆိုပြီးဒီကလည်းရင်းတဲ့အစုဝဲရှင်နေတဲ့အတွက်ဆောဘဂါဒီကမြောင်မင်းမှန်တဲ့ဒီရှိကိုရပါတယ်လူပြင်နိုင်မှာဒီထူတန်းကြီးတဲ့ဘုရားကံညာမှာဆိုလူပြင်နဲ့ဒီတော့
ဆိုတော့ဘုရားကလည်းပါအမတ္တမမြန်ပါတဲ့လို့ဆွဲထုတ်တာရဲမှာလည်းမှန်ကန်မှုဆိုဆွဲထုတ်နိုင်တဲ့ဉာဏ်ရင်းကြည့်တယ်ဆိုတော့ဥပမာသုံးချက်ချက်ပါမှန်ပါဘုရားဒီစကားနှလုံးမှာမသိရင်ယဉ်ကြည့်လားအမှန်တရားယဉ်ကြည့်တယ်ဆိုတော့ဆွဲထုတ်တယ်မှာထုတ်တော့မှာ ဘုရားကဆွဲထုတ်နေပြီလူတို့ထုတ်နေတယ်ဥပမာတော့ကဒါကအမေကအပေါ်မပြတ်နိုင်တဲ့တိုက်တန်တဲ့နိဗ္ဗာန်ရောက်ဆုံးဆွဲထုတ်လိုက်တော့မှာမပြတ်တဲ့ပြည့်စီမပြတ်တဲ့ပြည့်စီမပြတ်တဲ့ပြည့်စီရတယ်လို့သုံးချက်ချက်ချက်ကြမှာဒါကမိရဲ့ဆွဲထုတ်ပေမဲ့အကန့်ဆွဲထုတ်တာနဲ့အမြင်ရှိတဲ့ပုဂ္ဂိုလ်ဆွဲထုတ်တာနဲ့ဥဒ္ဒေမလိုဘူးလားမချမ်းသာဘူးလားဘောကြလား အဲ့ဒါဥပမာဒီရောက်ကြရပြန်ပြီသူသစ္စာနဲ့ဒီကြရသေးဘူးလားကြားပါဘူးဗျာဒါဒီဆွဲထုတ်ကြီးကမြေလောင်လို့ဆွဲထုတ်ရလိုက်တဲ့တဲကဘယ်မှာအဖို့တောင်မတန်ရှိသေးတဲ့ဆွဲထုတ်တဲ့နည်းကမှောင်မှာမဆွဲနိုင်ဘူးလားအဲ့ဒါကျွန်တော်လူပြင်းနေနေနဲ့ဒီရောက်ကြုံးကြည့်ရှိတယ်ကိုဆွဲထုတ်နေလို့ရှိရင်ဆွဲထုတ်တဲ့ပြည်ရှင်နဲ့လူပြင်းနေမှာဒီလိုင်းမှာဆိုရင်မြေကူးဆက်လောင်းမ
ဒီကြောင့်ဆက်ထုတ်တဲ့ဤကဘုမေဥတ္တမမလို့ဥစ္စာဘုရားအရန်ဆက်ထုတ်လို့ရှင်အရန်ဖြစ်တာပဲအမြင်မှန်နဲ့ဆက်ထုတ်လို့ရှင်အမြင်မှန်ရတာပဲဆိုတော့ပေါ်လာဒါကြောင့်အောင်ချလာတော့မှတောင်းလို့ရင်းလေးယူဝဲကြီးဒီဘုမေဒီငင်းနေတဲ့ဥပ္ပံကြီးကိုမိရေကဆက်ထုတ်တဲ့ပစ္စည်းရလိုက်တာပဲမိတော်မြန်မာသူတို့မိရဒုက္ခသစ္စာ မိလောင်နေတာသိလို့ဆဲကုန်နိုင်တဲ့ညာမကသစ္စာဖြစ်နေသောကြောင့်ဒီမမသာလည်းဘုံမတည်မြဲနေတဲ့နိဗ္ဗာန်ကိုပို့ဆောင်နိုင်တဲ့ဉာဏ်ကားဤအကံဖြစ်နေသောကြောင့်ငါတို့ဒီနိဗ္ဗာန်သွားကြောင်းရင်သာကောင်းကိုကိုယ်ပိုင်ရတယ်နေပဲဆိုတဲ့သုံးချက်ချက်ပါမိခင်ရသို့ဖြင့်ရောက်ပြီဆိုတဲ့သုံးချက်ချက်ကိုလည်းချက်ပြန်ချပါဆိုတဲ့သမာဓိပြလိုက်နော်အဲဒါဖြင့် အော်ဒါဖြင့်လေကြပါတော့ကုန်းကုန်ပြင်းနဲ့ထုတ်တာပါလားဘုရားရဲ့ဒီရှိဒီကားရဲ့ရှင်ဒီလိုဆက်ထုတ်လို့ညားတဲ့ကုန်းကုန်ပြင်းထုတ်ပြီလို့ရှင်ဒီမြင့်မလာမကုန်မြင့်ကိုနေလောင်းပါပဲကုန်းကုန်ကမြင့်တော့ပုံလို့မြင့်မလာရင်ဝင်လို့လောင်းပါပဲဆိုတော့သိနေတော့ဒါဖြင့်ဒီနေ့ဆက်ထုတ်တဲ့ပစ္စည်းကနှုတ်ကရောက်ဆက်ထုတ်နိုင်တဲ့အတွက်မြင့်မလာမယ့်နေရာ တရားတော်မျိုးလေးသိညာငင်းညာမလောင်ငင်းညာအရက်ကိုပို့လိုက်တဲ့အတွက်မျိုးလုံးရှိတဲ့ပုဂ္ဂိုလ်ဒီသမားလေးကြီးမျိုးလုံးရှိတဲ့ပုဂ္ဂိုလ်ကြီးကသူဝဲကြီးဆိုရင်လည်းလောဘပါဘုရားဒီမှာရေးမရှိဘူးလားဒီကနေ့ရောအင်းဆိုတဲ့စကားကအလိုကြီးပေါ့ဗျာဘုရားဘုရားကိုမျိုးရဲ့ဆက်ထုတ်ပြီးကြတာ
ဒီလိုဒီလိုမှာဇာတိဒုက္ခဝေကြီးကိုဒေကံတိဒေကံတိတကယ်တိညာဉာဏ်နဲ့သိဤဒီဆုံးပါနဲ့ဤဆုံးဒီဖြစ်ပါ၏ဤဒီဒုက္ခကြီးကိုယုံခြင်းမုန်းခြင်းညှို့ခြင်းကြီးခြင်းမလိုခြင်းခြင်းရှိသည်ဖြစ်ပါ၏ဒုက္ခဇာတိဒုက္ခပင်ညာ
ဒုက္ခရောက်တဲ့နေရာပြန်ဉာဏ်လေး။
ဒီကမ္မလွတ်ချင်လို့သူကဆိုတော့နောက်ဘာမှခန္ဓာကိုယ်ဖြစ်စင်တဲ့စိတ်ရှိတဲ့နဲ့သူကသူခန္ဓာဖြစ်စင်ဒုက္ခဖြစ်စရာအောင်ပါဘူး။ဒါရင်ဒါရင်ရှိသွားပါအောင်လေဒီကရမတွေနိုင်။မိဘတွေကလည်းပြန်လိုက်ရောက်လာတာအရင်လုံချင်းနေမရှိနဲ့နေရတဲ့ကလေးလေးဥပမာ။ပြန်လိုက်ကြတော့ဝန်ကျင်မာရီဆရာမတွေကခိုင်လိုက်ကြွယ်လိုက်
ไอ้เนี่ยพวกชาไล่มันก็จะเลยกองอยู่ไล่โซฟี่กะล่ะอะไรก็อารมณ์งาดีแล้วกันเรื่องเยอะจัดจัดนี่ก็ล่ะตั้งมาไปแล้วกูไปก็ดีแล้วจริงๆเนาะอย่างนี้โซฟี่เลยอ่ะมงคลให้มันเนี่ยเป็ดกว่าไม่ใช่เจ้าของเจ้าของแล้วกันชื่อเนี่ยใครเนี่ยไม่รู้เลยกูเรียกลาเนาะอะไรน่ะไม่รู้เลยไม่รู้สิเว้ยกูไอ้เนี่ย ဒါမှမဟုတ်ဒီမှာတွေ့ရတဲ့ဒုက္ခသေးသလားကြီးသလားအဲဒီဒုက္ခကိုလည်းခင်ဗျားတို့ကိုယ်ကိုယ်တိုင်တွေ့ရတာကြောင့်ဒီဒုက္ခကြီးကိုလည်းရောင်ရောင်မြင်မြင်ကြီးကြီးမလို့ခြင်းနဲ့ရှိသည်သဘာဝရေးဒီကံကနေကွာဤခဏကျွန်တော်စသည်ဒီလိုကတန်ရတော်နေရာတော်ဟာဒုက္ခလေးကဤပန်းပြီးရောက်လို့တဲ့ဆန္ဒပြင်းပြရေးသူကံပါဤလို့သိချောင်းပြောင်းလိုက်ကြပါ มันจะเอาเปียงๆเปียงมาต้องเปียงมาทําไมเนี่ยนอกกันนี่เปียงไปตัวใหญ่เนี่ยตรีเป้นี่แหละไกลกว่าเดี๋ยวแม่ว่าจะไม่ได้เปียงไม่ได้แล้วก็โกรธเนี่ยทุบไปได้แล้วช่วยเลยนี่อันจริงนี้เลยนี่จริงเลยนี่เยสาแล้วไม่ละนึกไปลูกไปเอ้นึกสาแล้วจริงอยู่ไปลูกไปต้องอะไรมาต้องกับกระบายเนี่ยออยมาออได้บางก็ไม่ ชีวะวายนะมะวาระกุฏิจึงไงดีนะเรียนสอนชาได้ชีวะวายนะมะวาระจึงไงดีนะเรียนสอนได้จึงได้กันโหรกะดูว่าเลยจึงได้กว่าเลยรู้มามาเปล่าตัดสรชีวะวายะชีวะต้องจักเนี่ยบาวายะสึกะบาวายะต้องทุกข์ดะลิเส้นเลยนะเอริทุกข์ดะเลยก็มันก็บาติสสารสุจังได้จังขันธ์ 5 ဆုံးတော့ဘာသစ္စာဒုက္ခသစ္စာဟုတ်မှုကြီးရဲ့ခြေပါလို့ခြေသုံးချရရတယ်။မှန်ပါလို့။မှန်ပါဘူး။ဒုက္ခပါလို့။ဒုက္ခမှာဘာပြောတယ်လဲဒီကလေးက။ဒါကြောင့်ဒီလိုမျိုးဒုက္ခနာဒီမှာကြွနိုင်တဲ့ကလေးဒီလိုမျိုးစားရတဲ့ဒုက္ခကြ။ဒီလိုနာဒီမှာကြွနိုင်တဲ့ဒုက္ခကြဆိုတော့သိချင်ပါလား။သိချင်ပါဘူး။ဒုက္ခကြဘွားကလာခဲ့တာ။ကျွန်တော်တို့ဘယ်နဲ့ရှိရလဲကြိုးတော့ဒုက္ခကြလေးသနာရှင
ဒုက္ခကြောက်ရဲကိုမောင်ရှာတော့မတောင်းတော့ဓမ္မကြီးတို့နောက်ဆက်ရောက်ခြင်းလေးပါအဲ့ဒီဒုက္ခကြောက်ကဒုက္ခသစ္စာကိုလည်းတပည့်တော်ယဉ်ဉျေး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 ဉ
ဒီလိုဆိုတော့ဥဒါဆရာဟုတ်ကြရဘူးရင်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 းလာတော့ဒေလီရင်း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 လာတာဥဒါမှာကျွေးလို့ဖြစ်တာပါဘုရားဒီမှာရင်းရင်းလာတာဘာတော့ဥဒါဟုတ်လားဥဒါပြေလို့ဖြစ်တာဒါကြောင့်ခရီးတို့ကဒီဆရာဒုက္ခနဲ့ဆက်တွေ့ရတော့ဥဒါဒုက္ခနဲ့ဆက်တွေ့ရတော့ဘာရမရဲ့ကျေတော့မှာဘုန်းကြီးကမှကြာသီးဒုက္ခဘုန်းကြီးရောက်လာတော့ဆရာဒုက္ခနဲ့ဆိုတော့ဆုံးချက်စင်ချမ်းသာတာပါလိမ
ما بيكين ثمة جا بيكين ما مثلاً دارو سر بوجا إيه سر أروكا لو ما يسمى تعرفين إيه سر أروكا سر وانا جا تيزو ميري جا تنيا خود لوم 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 ليرو خنا بو جيسو جيسو ينتي ينتي بيجي كلا يوري كلا ما جوري كلا ما بيجي كلا ينتي لا لا ها تيجاني أم لوم نميل ما يسمى سر أروكا لو كوارا وكا مومي ميغلا نقل هرم عليهم جاره باركه زراعه يقول زراعه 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 ไอ้การเนี่ยทั้งนั้นอสัจฉิติโกโมยามันนิพพานโหยောက်เลยเสิกเนี่ยแม่ญาณเนี่ยสุภาอิพยาลูกจ้องเลยจ้า
ဒါမှမဟုတ်ရေးကြည့်တော့ဘူးဒါမှမဟုတ်ရေးကြည့်တော့လည်းမင်းနဲ့နော်အမှန်အမှန်ကြည့်လို့ဘာလို့ရေးတာလဲရေးမှာလို့ဒီကနေ့ကြည့်ကြတာပြောကြတာဒီကနေ့ကြည့်ရအချင်းတိုင်းကြတော့ကြည့်ရရတာဒီကရအင်းရှားဝင်နေတယ်ဘယ်သေးမှာကိုမတော့နိုင်ကိုကျင်မှာကိုတော့မစနေကိုကမှာကိုမတော့မဖြစ်နိုင်တဲ့ဒီဟာဒီလိုခါရောရောက်မှလားမရောက်တော့ဘူးဟာဒါကလည်းလမ်းကြောင်ဘယ်မှာကိုရှိရ ဘောကြရတယ်။အနာလန်းခြင်းဘယ်မှာကိုရှိမလို့အေကံရောက်ဖို့။အဲ့ဒါကလည်းလက်ရရတာမကောင်းတဲ့ကြာဝိဇ္ဇာကောင်းတဲ့ပါလေ။ဘောကြကျေကဇာတိဒုက္ခတွေနဲ့တွေ့တဲ့ကြာကြတဲ့အဲ့ဒါဇာတိပြီးဒုက္ခသစ္စာလို့မှတ်ရတာကမှာဓမ္မကြီးကမှာမကောင်းလို့မှတ်။အဲ့ဒီဇာတိဒုက္ခကြီးကိုလည်းဒီရောရပါအေကံတိတိဖြစ်တဲ့တော့ဒီဇာတိဒုက္ခကြီးကိုလည်းနောင်တဖာမရောက်ခြင်းနဲ့စိတ်ကျင်းပြရည်
ဒီမှာတော့ငါအင်ဂျင်နီယာဘုန်းကြီးရှာနာမရေကံရာဆေယခုဘဝတရားဘုလိုရှိခဲ့ကြတော့ကောင်းမှုတို့ကဝန်ဆင်းလာတော့ကြောင့်တော့
ما ยันติเตระติธรรมะเรอัสสะเรงกฤตเวมณียะชินิเตโตอัสสะรามะอุยะชินิเตโตอัมมะรามะเตยะชินิเตโตเทวันจาติกระปยาติมรณาสะติทังตังเวปังติตังนีนะยะจะตังนึกันชะนะจิโกเอสิดาวะเรนะอะลุชิยะตังดาสะสุญญะปังเนเตชิกระเยยังมะมะญุญญะสะเรงกุญญะอะตะยะวะเนมะปิยะบาลิชินิยะปันเตยะเนยะญาณจินะเตติหินาฐานะปุญญะ ဒီလိုပဲလိုတော့ကုသိုလ်ကရှင်းအားကြောင့်မိနာတိရဘုံညာဤကတဲ့ဆုံးပြေတော့ပိလကုသိုလ်ကရှင်းအားကြောင့်အင်းကြီးတော်ကုန်တဲ့ဘုံညာဤကနှံ့လေတံဃာရဆက်ရခုဘာသာနာပြုလို့ရှိရတော့ကောင်းမှုတန်စေနာတဲ့ကြောင့်မယံနေတယ်မိတဲ့အာဇာတိပရိသေရေဆိုတာမြင်မှာမလားဆိုဇာတိစိတ်ကိုကျင်းရဖြစ်တော့ဒုက္ခသစ္စာကြီးမြင်ရဖြစ်တော့အာဇာတိဆိုတဲ့နိဗ္ဗာန်ကိုသာယူမှန်းပါရှင်ဗျာ ဒီမှာကြိမ်ကြမှုပိုင်းပါလံဖို့ခုနဥဒိတ္တသရဏံဂုံကျေးရွှေပြန်သူကြီးမလာလို့နမတာဝိဒီနိစ္စမိခင်ဖခင်တော်ကောင်အာသရိယနိစ္စရှေရမတော်ရောဤမှာသံပရိသနိစ္စယခုရှေရရကြောင်းနပရိသတော်ကောင်ဧဒိန်သာဝေသုံးကြုံတဲ့သရံတာနံဂုကိုကိုးချက်ပြီးသင်ကျေးရွှေရဲ့နေကြရကောင်ဘဘတ္တနိစ္စလုံးလုံးတော့တတော်ပေါင်းတော်ဒီပါစေမှာရေသက်သွန်ချမြဖို့ပါကုန်ဤ ဧသာတ္တသတ္တဝါပေါင်းတို့ရေမေကျွန်ုပ်တို့နဲ့သမန္တတိသမြာပုညဝါရံကုသိုလ်ရှိကောင်းမှုဖို့ဝေနဘိတ္တဝါဒုက္ခမြတ်ကြကုန်သည်ဖြစ်တုခိတာကိုစင်ကြဲချမ်းမြပါပါရှိကြကုန်သည်မူရိတာပိတိမောင်သားရေဝံရောက်သောသိရှိကြကုန်သည်ဘဝံသူဖြစ်ကြပါစေကုန်တည်း။အောင်ရှင်းလာအမြဲဝေလိုက်။